2019ခုနှစ်ဘိုးကျောင်းစံတိုင်းရှုံးထွက်ပြိုင်ပွဲပွဲစဉ်ရေးဆွဲပွဲအခမ်းအနားကို2019ခုနှစ်ဧပြီလ24ရက်နေ့ကမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်စည်းဝေးခန်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ဘိုးကျောင်းစံတိုင်းရှုံးထွက်ပလာကို2010ခုနှစ်မှစတင်က MNL ရှုံးထွက်ပလာအမည်ဖြင့်ကျင်းပပြုလုပ်ခဲ့ပြီး2014ခုနှစ်တွင်ဘိုးကျောင်းစံ200ပြည့်မွေးနေ့ကိုဂုဏ်ပြုသောအဖြစ်ဘိုးကျောင်းစံတိုင်းအမည်ဖြင့်ပြောင်းလဲကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။2019ခုနှစ်ဘိုးကျောင်းစံတိုင်းပြိုင်ပွဲတွင် MNL လီဝမ်မှအသင်း10သင်းနဲ့MNL လီတူမှအသင်း12သင်းစုစုပေါင်းအသင်း22သင်းဝင်ရောက်ရှင်ပြိုင်မှာလည်းဖြစ်ပါတယ်2019ခုနှစ်ဘိုးကျောင်းစံတိုင်းပြိုင်ပွဲကို2015ခုနှစ်နဲ့2016ခုနှစ်ကကျင်းပခဲ့သည့်ပုံစံအတိုင်းဆက်လက်ကျင်းပပြုလုပ်သွားမှာဖြစ်ပြီးပွဲစဉ်စရာရေးဆွဲမှုအရာ MNL လီကွမ်မှအသင်းများသည့်ဒုတိယအဆင့်မှသာစတင်ဝင်ရောက်ရှင်ပြိုင်ကစားရမှာလည်းဖြစ်ပါတယ်ပထမအဆင့်တွင် MNL လီတူမှအသင်း12သင်းသာဝင်ရောက်ရှင်ပြိုင်ကစားမှာဖြစ်ပြီးဒုတိယအဆင့်တွင်ပထမအဆင့်တွင်အနံ့ရရှိသောအသင်း6သင်းနဲ့ MNL လီကွမ်မှအသင်း10သင်းစုစုပေါင်းအသင်း16သင်းဝင်ရောက်ရှင်ပြိုင်ကစားမှာလည်းဖြစ်ပါတယ်။ဆီမီဖိုင်နယ်ပွဲစဉ်များကိုအိမ်ကွင်းအဝေးကွင်းစနစ်ဖြင့်ရှင်ပြိုင်ကစားမှာဖြစ်ပြီးကြံအဆင့်များကိုတကြော့တဲတာရှင်ပြိုင်ကစားမှာလည်းဖြစ်ပါတယ်။ဘိုးကျောင်းစံတိုင်းပြိုင်ပွဲတွင်အအောင်မြင်ဆုံးအသင်းမှာ AWD United အသင်းဖြစ်ပြီးချန်ပီယံဆုပ်3ချိန်ရရှိထားကအန်တာဝရီ United, ရန်ကုန်၊မကွေးတို့ကတစ်ချိန်စီရရှိထားတာလည်းဖြစ်ပါတယ်။ဘိုးကျောင်းစံတိုင်းပထမအဆင့်ပြိုင်ပွဲများကိုမေလ2ရက်3ရက်4ရက်များတွင်ဘိုးကျောင်းစံကွင်းနှင့်တိုးဝနာကွင်းများမှာဝင်ရောက်ရှင်ပြိုင်ကစားမှာဖြစ်ပြီးဒုတိယအဆင့်ပွဲစဉ်များကိုမေလ10ရက်17ရက်နှင့်မေလ18ရက်18ရက်များတွင်ရှင်ပြိုင်ကစားသွားမှာလည်းဖြစ်ပါတယ်။ပထမအဆင့်ပွဲစဉ်များအဖြစ်ဖုန်းကန်အသင်းနဲ့ GFA အသင်း Silver Star အသင်းနဲ့ City Star အသင်း Phoenix A အသင်းနဲ့မောရဝတီအသင်းမြဝတီအသင်းနဲ့ City ရန်ကုန်အသင်းနေပြည်တော်အသင်းနဲ့တကုံအသင်းမဟာယူနိုက်တက်နဲ့ University အသင်းတို့ကဝင်ရောက်ရှင်ပြိုင်ကစားရမှာလည်းဖြစ်ပါတယ်။လက်ရှိချန်ပီယံမကွေးအသင်းအနေနဲ့ကတော့ဒုတိယအဆင့်တွင်ဖုန်းကန်အသင်းနဲ့ GFA အသင်းတို့မှအနိုင်ရရှိသောအသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်ပြီးဂျမန်နှင့်တွင်ဒုတိယဆုရရှိခဲ့သည့်ရန်ကုန် United အသင်းမှမြဝတီအသင်းနဲ့ City ရန်ကုန်အသင်းတို့မှအနိုင်ရရှိသောအသင်းနဲ့ဝင်ရောက်ရှင်ပြိုင်ကစားရမှာလည်းဖြစ်ပါတယ်။ဘိုးကျောင်းစံဖလားနောက်ဆုံးဘလူးဘွယ်ကို2019ခုနှစ်အောက်တိုဘာလ25ရက်နေ့တွင်ဘိုးကျောင်းစံကွင်း၌ကျင်းပပြုလုပ်သွားမှာလည်းဖြစ်ပါတယ်။